Facebook မှာကိုတင်ထားသမျှ post တွေအကုန်လုံးနဲ့ကို share ထားသမျှ post တွေအကုန်လုံးကိုတစ်ကြိမ်တည်းဖြတ်လို့ရတဲ့နည်းလမ်းလေးတွေနဲ့ပြီးရင်ကိုဖြတ်ထားတဲ့ post တွေကိုအပြီးပိုင်းမဖြတ်ဘဲနဲ့ပြန်ပုံနေတဲ့ပြဿနာကိုပါဖြေရှင်းရမယ့်နည်းလမ်းလေးတွေပြန်လည်မျှဝေပေးတော့မှာပဲဖြစ်ပါတယ်။ဒီကြောင်းရနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဆိုရင်တော့ဗီဒီယိုဖိုင်လေးကိုစောအောင်ထိကြည့်ရှုပေးကြဖို့မိတာရခံချင်ပါတယ်။ဒါဆိုရင်တော့အခုစဉ်လေးကိုကျွန်တော်တို့စလိုက်ပါမယ်။ပထမဆုံးအနေနဲ့မိတ်ဆွေတို့ရဲ့ဖုန်းဒီ Facebook ထဲကိုရောက်လာပြီဆိုရင်တော့ကိုယ့်ရဲ့ဒီ profile ကိုတစ်ချက်လောက်တွားပါ။ပြီးရင်တော့အပေါ်ကိုနည်းနည်းဆွဲပြီးတင်ပေးပါ။ဒီနေရာကိုရောက်လာပြီဆိုရင်တော့ကျွန်တော်တို့ဒီ post တင်တဲ့နေရာရဲ့အောက်မှာ manage post ဆိုပြီးရှိပါတယ်။အဲ့ဒီကောင်ကိုတစ်ချက်လောက်နှိပ်ပေးပါ။ပြီးတော့ပြီဆိုရင်တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ share ထားတဲ့ post တွေပေါ့နော်ကျွန်တော်တို့ share ထားတဲ့ post တွေပြီးရင်ကျွန်တော်တို့တင်ထားတဲ့ post တွေအကုန်လုံးအခုလိုမျိုးမြင်တွေ့ရမှာပဲဖြစ်ပါတယ်။အခုလိုမျိုးမြင်တွေ့ရပြီဆိုရင်ကိုဖြတ်ချင်တဲ့ဟာကိုကျွန်တော်တို့ကဘယ်လိုရွေးရမှာလဲဆိုရင်ဒီအပေါ်ဆုံးမှာဒီအဝိုင်းလေးနဲ့ဒီနေရာမှာကျွန်တော်တို့အမှန်ချစ်ပေးရမှာဖြစ်ပါတယ်။ဒီအဝိုင်းလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်တော့အခုလိုမျိုးအပြာရောင်ပေါ့နော်လေးတောင်ကွက်လေးပေါ်လာမှာဖြစ်ပါတယ်။ဒါမျိုးနှိပ်ပြီးတော့ပြီဆိုလို့ရှိရင်ကိုဖြတ်ချင်တဲ့ဟာကိုအခုလိုမျိုးဆက်လက်လေးတွေလိုက်ပြီးတော့မှတ်သွားလိုက်ယူမှာပဲ။ဒါကိုဖြတ်ချင်တယ်ဆိုရင်ဒါကိုမှတ်ပါပြီးရင်ဒါကိုဖြတ်ချင်တယ်ဆိုရင်ဒါကိုမှတ်ပါဒီပုံစံနဲ့ကျွန်တော်တို့တွားလို့ရပါတယ်ကိုမဖြတ်ချင်တဲ့ဟာကိုဆက်လက်မမှတ်ပါနဲ့ဒီပုံစံနဲ့ကျွန်တော်တို့တွားလို့ရပါတယ်ဒီမှာပေါ့နော်ဒီမှာအကုန်လုံးကျွန်တော်တို့ဒီအကုန်လုံးကျွန်တော်တို့လိုက်ပြီးတော့ဒါဆက်လက်မှတ်တွားလို့ရပါတယ်เนาะဒါကတော့ကျွန်တော်အကုန်လုံးမဖြတ်ပါဘူးဒါမိတ်ဆွေတို့ကိုကျွန်တော်လုတ်ပြပေးတာပဲဖြစ်တာပေါ့နော်ဒီကောင်တော့ဖြတ်မယ်ပြီးတော့ဒီနေရာမှာမိတ်ဆွေတို့တခုတတိထားမှာကကိုကဖြတ်မယ်ဆိုပေမဲ့လေဒီနေရာမှာသူကကျွန်တော်တို့ရဲ့ဒီ profile ပုံတွေရော cover ပုံတွေရောအကုန်လုံးဒီထဲမှာရှိနေမှာပေါ့နော်အဲ့နေရာမှာကိုကဒီမှာပေါ့နော်ကိုရဲ့ဒီ profile ပုံလေးတွေကိုတော့သူကဖြတ်ခွင့်မပေးထားပေါ့နော် cover ပုံတွေပြီးရင်profile ပုံတွေဒါတွေကတော့ဖြတ်ခွင့်မပေးထားပါဘူးအခုကျွန်တော်တို့ select မှတ်ထားတဲ့ဟာတွေကိုကျွန်တော်အကုန်လုံးဖြတ်လို့ရတယ်ဖြတ်လို့ရမရကျွန်တော်တို့ဘယ်ကနေကြည့်ရလဲဆိုလို့ရှိရင်ဒီအောက်မှာရှိတဲ့ဒီမှာပေါ့နော်ဒီအမိုက်ပုံးလေးကအပြာရောင်လေးဖြစ်နေတာပေါ့နော်တကယ်လို့ကျွန်တော်တို့ကဒီ profile ပုံတွေ cover ပုံတွေကိုပါ select မှတ်လိုက်မယ်ဆိုရင်ဒီအပြာရောင်လေးကကျွန်တော်တို့ဒါဖြတ်ခွင့်မပေးဘူးเนาะဒီနေရာမှာအပြာရောင်လေးပေါ်နေမှာမဟုတ်ပါဘူးဒါဆိုရင်ကျွန်တော်ဒါလေးကို select မှတ်ပြပါမယ်ဒီမှာကျွန်တော်တို့မှတ်လိုက်မယ်ဆိုရင်ဒီကောင်ကသူကကျွန်တော်တို့ကိုပေးမဖြတ်ဘူးပေါ့เนาะဒီလိုမျိုးဖြစ်နေပြီဆိုလို့ရှိရင်တော့ဒါမိတ်ဆွေတို့ရဲ့ဖုန်းထဲမှာရှိတဲ့ဒီကိုယ့်ရဲ့ဒီ Facebook ထဲမှာထည့်ထားတဲ့ဒီ cover နဲ့ profile ပုံတစ်ခုခုကိုမှတ်ထားလို့ဒီပုံစံတိုင်းပုံနေတယ်ဆိုတာမိတ်ဆွေတို့သတိထားရမှာပေါ့နော်ဒါဆိုရင်တော့ကျွန်တော်ဒါလေးကိုမပါတာဖြစ်တဲ့အတွက်ဒါလေးကိုပြန်ပြီးတော့ဖြုတ်လိုက်မယ်ပြီးရင်ဒါလေးကိုကျွန်တော်တို့ကနှိပ်ပြီးတော့ဖြတ်လိုက်ရုံပဲပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေရာကိုတစ်ချက်လောက်ဖြတ်ပြပါမှာနော်တစ်ချက်လောက်နှိပ်မယ်ပြီးရင်delete post ဆိုတဲ့ဟာကိုတစ်ချက်လောက်ထပ်ပြီးနှိပ်မယ်ပြီးရင် delete post ကိုနှိပ်ပါမယ်ခဏလေးစောင့်ပေးပါပြီးရင်ကျွန်တော်ဒီကိုဖြတ်ထားတဲ့ post ကိုတကယ်လို့မပြောက်သွားဘူးဆိုလို့ရှိရင်ဘယ်နေရာမှာတွားပြီးတော့ပြန်စစ်ဆေးပြီးတော့ဖြတ်ရမှာလဲဆိုတာကိုပြန်လေပြီးတော့ပြပေးပါမယ်ဒါဆိုရင်တော့ဒီနေရာမှာတော့ကျွန်တော်တို့ပြီးသွားပါပြီဒီမှာကတော့စောနာကအပေါ်ဆုံးကျွန်တော်တို့ share ထားတဲ့ post မရှိတော့ပါဘူးဒါဆိုရင်ဒီနေရာကိုကျွန်တော်ပြီးသွားပြီဆိုရင်တစ်ချက်လောက်ထွက်လိုက်ပါထွက်ပြီးရင်စောနာကနေရာကိုပဲထပ်ပြီးတွားပါပြီးရင်ကိုယ့်ရဲ့ဒီ profile ထဲမှာပဲပြန်ဝင်ရမှာပေါ့နော်ပြီးရင်ဒီနေရာမှာရှိတဲ့အဆက်ကလေးတုံးဆက်ကိုတစ်ချက်လောက်တွားမယ်ပြီးတော့ဒီအပေါ်ဆုံးမှာရှိတဲ့ဒီမှာပေါ့နော်ဒီ activity log ဆိုတဲ့ဟာကိုတစ်ချက်လောက်ထပ်ပြီးနှိပ်ပါပြီးတော့ပြီဆိုရင်တော့ဒီထဲရောက်လာပြီဆိုရင်ဒီမှာပေါ့နော်ဒီအမိုက်ပုံးလေးနဲ့ track ဆိုတဲ့ဟာကိုတစ်ချက်လောက်ထပ်ပြီးနှိပ်ပေးပါနှိပ်လိုက်မယ်ဆိုလို့ရှိရင်သူကဒီနေရာမှာပေါ်နေမှာပေါ့နော်ဒါကျွန်တော်ထဲမှာတော့ဒါကျွန်တော်ဖြတ်ထားတဲ့ဟာမရှိသေးလို့ပေါ့နော်ဒီနေရာမှာကျွန်တော်တစ်ခုတော့ထပ်ပြီးတော့ဖြတ်ပြလိုက်ပါမယ်နော်ဒီနေရာကိုကျွန်တော်ရိုးလေးတစ်ပုတ်တော့ကျွန်တော်ဖြတ်ပြလိုက်ပါမယ်ဒီမှာပေါ့နော်move to track ကျွန်တော်နှိပ်လိုက်မယ်ဒါဖြတ်လိုက်မယ်ပေါ့နော်ဒါဆိုရင်ဒီမှာကျွန်တော်တို့ဒါဟိုပါပေါ့နော်ဒီတစ်ပုတ်ကျွန်တော်တို့ဖြတ်ပြီးတော့ပြီပေါ့နော်ဒါဆိုရင်ကျွန်တော်ဒီ refresh တစ်ချက်လောက်ဆွဲပြပါမယ်ပြီးရင်ပြန်ကြည့်မယ်ဒါဆိုရင်မရှိတော့ပေါ့နော်စောနာကတစ်ပုတ်မရှိတော့ပါဘူးဒါဆိုရင်ကျွန်တော်တို့စောနာကနေရာကိုထပ်ပြီးတွားပါမယ်နော်ပြီးရင် activity log ကိုထပ်ပြီးဝင်ပါမယ်ဒါဆိုရင်တော့ဒီ track ကိုထပ်ပြီးတွားပါမယ်ဒီမှာပေါ့နော်ဒီနေရာမှာကျွန်တော်တို့ဒါကိုဖြတ်ထားတဲ့ဟာကဒါမပြောက်ဘူးဆိုတာအခုလိုမျိုးဖြစ်နေတာပေါ့နော်အခုလိုမျိုးဖြစ်နေတယ်ဆိုရင်ဒါလေးကိုကျွန်တော်တို့အပီးပိုင်ဖြတ်ချင်တယ်ဆိုလို့ရှိရင်တကယ်လို့ဒီနေရာမှာကျွန်တော်တို့ဖြတ်ထားတဲ့ဟာတွေအများကြီးရှိတယ်ဆိုရင်တန်းစီပြီးရှိနေမှာပေါ့နော်အဲ့နေရာမှာကျွန်တော်တို့ဒီမှာ all ဆိုတဲ့ဟာကိုနှိပ်ပြီးတော့အကုန်လုံးတစ်ချိန်နဲ့ဖြတ်မယ်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်ဒါကတော့တစ်ခုပဲရှိနေတာဖြစ်တဲ့အတွက်ဒီကောင်ကို select မှတ်လိုက်မှတ်ပြီးတော့ပြီဆိုလို့ရှိရင်ဒီလိုမျိုးဖြည့်သွားပြီဆိုရင်တော့ကျွန်တော်တို့ဒီကောင်ကိုမနှိပ်နဲ့တကယ်လို့ကိုကပြန်ယူချင်တယ်ဆိုရင်တော့ဒီ restore ကိုနှိပ်ပြီးတော့လှုပ်လိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ profile ထဲမှာဒီ video file ကပြန်ပြီးတော့ရှိနေမှာပေါ့နော်ဒီနေရာကိုလည်းမနှိပ်နဲ့ဒီနေရာကိုနှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ဖြတ်တာမဟုတ်ပါဘူးဒါခွက်ထားတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကအပီးပိုင်ဖြတ်ပြမှာဖြစ်တဲ့အတွက်ဒီအောက်ဆုံးမှာရှိတဲ့အဆက်ကလေးတုံးဆက်ကိုတစ်ချက်လောက်ထပ်ပြီးနှိပ်ပါပြီးတော့ဒီမျိုးပေါ်လာပြီဆိုရင်အောက်ဆုံးမှာရှိတဲ့ delete ဆိုတဲ့ဟာကိုနှိပ်ပါနှိပ်ပြီးတော့ပြီဆိုရင်တော့ဒီ delete ကိုထပ်ပြီးတော့နှိပ်လိုက်မယ်ဆိုလို့ရှိရင်မှာဒါဆိုရင်လုံးဝပြတ်ပြီးတော့ပါပြီဒီအခုဗီဒီယိုဖိုင်ကလုံးဝပြတ်သွားပြီပေါ့နော်ပြန်ယူလို့လည်းမရတော့ဘူးပေါ့နော်ဒီမှာပေါ့နော်
ပြန်ယူလို့လည်းမရတော့ပါဘူးဒါကတော့ကျွန်တော်တို့ဒီကိုယ့်ရဲ့ Facebook profile မှာကိုတင်ထားတဲ့ post တွေအကုန်လုံးနဲ့ကို share ထားတဲ့ post တွေကိုတစ်ချိန်တည်းဖြတ်လို့ရတဲ့နီလန်းတွေနဲ့ပြီးရင်ကိုဖြတ်ထားတဲ့ post တွေကိုအပြီးပိုင်းပြန်လည်ပြီးတော့ဖြတ်တဲ့နီလန်းလေးတွေပြန်လည်မြောက်ပြီးတော့တာပဲဖြစ်ပါတယ်ဒီ video file ကိုကြည့်ပြီးတော့ကိုယ့်အတွက်ကြိုးတုံရရတယ်ဆိုရင်တော့ video file ရဲ့ comment ကို yes လို့ရေးပြီးအားပေးခဲ့ကြပါဦးကိုယ့်ရဲ့ message ထပ်မံပြီးတော့တည်ရှိသွားအောင်လည်း like and share ဖြင့်ကူညီပေးခဲ့ကြပါဦးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်